အားလုံးပဲမြားပါခင်ဗျာကျွန်တော်ရဲ့ဇလက်ပုံမြင်ထောင်ခြင်းဆိုတဲ့ channel ရနေအားလုံးကိုပြန်ပြီးတော့ကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့ကျွန်တော်ပြောပြပြီးမယ်ဇလန်းလေးရတော့တပလာတစီကြီးလားလို့အမိရပါတယ်အခုပြောမယ်ကြောင်းကတော့ကျွန်တော်အဖေရဲ့တငယ်ချင်းကိုတွေးဖြစ်ရမှန်လေးဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်နာမည်အာကာလို့ခေါ်ပါတယ်ဗျာဒါဆိုရင်တော့ကျွန်တော်ရဲ့ဇလန်းလေးကိုစတင်လိုက်အောင်ခင်ဗျာရန်ကုန်တိုင်းဒေသကြီးအလုံမြို့နယ်စင်မြေးစင်းမတိုင်ငါဝင်တော့မြမတက်လုပ်ငန်းတမောတင်တဲ့ဌာနရှိပါတယ်ပိတ်သက်ကြီးတိကျမှာတော့မသိပါဘူးအဲ့ဒီတဲကိုစိုက်ဝင်ဝိုင်းတော့မီဒီဝင်းတို့ပလဲနဲ့50တို့ရှိပါတယ်ဒီနေ့မှာတော့ကျွန်တော်အဖေတို့ကတော့တီလောမှာတမောကက်လို့ဆိုပြီးတော့တက်လုံးတွေတွားဖို့ရပါတယ်အဖေတို့ကတော့ကာကြီးသမားတွေဖြစ်တာကြောင့်တက်လုံးတွေကာကြီးတွေကိုမောင်းပါတယ်အဖေတငယ်ချင်းနာမည်ကတော့မြတ်ဆိုးလို့ခေါ်ပါတယ်ဒါနဲ့သူတို့လည်းဟိတ်ကောင်တငယ်ချင်းနောက်ခွေတက်ဆက်သွားရမယ်ကွာတက်လုံးတင်ပြီးမင်းနဲ့ငါကတီလောသွားပို့ရမယ်အော်ဒါရှိတယ်ကွာဟေးအဲ့ဒါဆိုလဲသွားလीဒီလိုနဲ့သူတို့နှစ်ယောက်လည်းလွယ်ခွေတက်ဆက်ကိုသွားပြီးတော့တက်လုံးတင်ပြီးနှစ်ယောက်သားကတော့တီလောစကန်ကိုသွားကြပါတော့တယ်စကန်မှာတော့အစိုးရပိုင်းကားရောကုမ္ပဏီကားရောကအများကြီးပဲအလဲနဲ့တုတ်ကင်နံပါတ်ယူပြီးတော့တမောစကန်ကိုဆောင်ရပါတယ်တီလောစကန်ရောက်တော့ညနေ6နာရီခွဲလောက်ရှိပါပြီစကန်ဝင်မှလဲစောင့်နေရတည်ရမို့အထဲမှွေရပဲအပြေမှာပဲတနားကြီးခွဲလောက်စောင့်နေရပါတယ်ပြီးပါမယ်အထဲကိုဝင်ရပါတယ်အထဲကိုရောက်တော့အချိန်ကတော့၈နာရီလောက်ဖြစ်နေပါပြီဒါနဲ့ပဲတမောလှကြမဲ့ခြင်းကိုစောင့်နေလိုက်ပါတယ်စောင့်ရင်းနဲ့တငယ်ချင်းနှစ်ယောက်လဲဇကားလေးပြောလိုက်မိသားစုကြောင်းအလာပါတလာပါတွေကိုပြောပြီးတော့အပြန်ညရင်အတူတူပြန်မယ်လို့တိုင်ပင်ထားလိုက်ပါတယ်ဖြစ်ချင်တော့ဦးမြတ်စုကားကတော့တက်လုံးချဖြစ်ပါတယ်ကျွန်တော်ဘီရဲ့ကားတော့မနဲ့ဆောပိုင်းမှာပဲတက်လုံးနေချပါတော့တယ်တမောဂရိတ်တမနားပြီဆိုပြီးလာကြတော့ဘလို့မှလုံးလို့မရတော့ပါဘူးဒါနဲ့ပဲကျွန်တော်ရဲ့ဘီကတော့မျက်စုကြီးမင်းပြန်နေလိုက်တော့တက်လုံးတွေကတက်တင်အောင်ပါဆိုတော့အချိန်မရှိဘူးကွာတော်တော်ငါ့ကိုစောင့်နေတော့ဆိုပြီးတော့ဦးမျက်စုကိုပြန်လှုပ်လိုက်ပါတယ်ဦးမျက်စုလည်းတက်တေထက်တင်မှုတွေရုံးကိုပြန်လာခဲ့ပါတယ်ဟုတ်ကဲ့အခုဒီဇလန်းလေးဖြစ်သွားတဲ့နေရာလေးကတော့တန်လင်မြို့ပတ်ချံမှာဖြစ်ပါတယ်ခင်ဗျပိတက်ကြီးတန်လင်မြို့ကိုတည်လာတော့မသိဘူးခင်ဗျလွန်ခဲ့တဲ့2000ခုနှစ်လောက်ကတော့တန်လင်ဘက်မှာဘာမှမရှိသေးပါဘူးဖျားကုန်းထိပ်ကနေစိုက်ခေါဖျားနာရေကန်ဆိုရင်တော့လူတအားကိုစားပါတယ်ကားတွေကလည်းအဲ့ဒီနေရာရောက်ရင်တော့ခဏခဏအောင်မှောက်ပါတယ်ဆိုင်ကယ်တွေလည်းမှောက်ကြပါတယ်ပိတက်ကြီးအဲ့ဒီကြောင်ရည်ကိုတည်မလာတော့မသိပါဘူးခင်ဗျအဲ့ဒီရေကန်အမြောက်ခင်ဘဲဘဲချမ်းမှာတော့တင်ញိုင်ဟောင်းတစ်ခုရှိပါတယ်အဲ့ဒီရေကန်ကြီးကိုကြော်သွားလိုက်မယ်ဆိုရင်တော့ဂုံးတက်ကြီးတစ်ခုရှိပါတယ်ဘဲညာနှစ်ချမ်းခွဲပြီးတော့ဘဲဘက်လန်းကတော့ရေလဲကြောက်တန်းတို့တုံးကွာတို့ခရမ်းတို့သွားတယ်လန်းဖြစ်ပါတယ်ညာဘက်ကတော့တိလဝါစိတ်ကန်းကိုသွားရတာပါအဲ့ဒီချင်းတော့တိလဝါနဲ့တန်လင်းဖျားသွားတယ်ကြားလန်းကတော့လိုင်းကမရှိပါဘူးဆိုင်ရဲ့ကြေးတောင်ညနေစောင်းရင်မရှိတော့ပါဘူးအိုင်နာတော်ဝက်ကရွာရွာသားတွေဆိုရင်တော့တိလုံးကားတို့ကွန်တိန်နာကားကြီးတို့ဓာပြီးတော့အဲ့နဲ့များများနဲ့လမ်းကြုံလာရတာဖြစ်ပါတယ်။မြည်လဲကျန်းတယ်လို့ပြောကြပါတယ်။တိုက်တူလဲအဲ့ဒီညမှာပေါ်တယ်လို့ပြောပါတယ်ခင်ဗျာ။ဒါပေမဲ့အခု2019ခုနှစ်မှာတော့တန်လင်းမျိုးကြီးကတော့လမ်းပတ်ဆက်တွေရန်ကောင်းသွားပါခင်ဗျာ။ဟုတ်ကဲ့ဒါဆိုရင်တော့ကျွန်တော်ရဲ့ဇလန်းလေးကိုပြန်ဆက်လိုက်ရအောင်ခင်ဗျာ။ဦးမြင့်စုလဲအဖေနဲ့လမ်းခွဲပြီးတော့ရုံးကိုပြန်လာခဲ့ပါတယ်။လမ်းကလည်းအဲ့ဒီတလမ်းပဲရှိတာဆိုတော့တယောက်တည်းပဲပြန်သွားလိုက်ပါတယ်။ဆက်ပြရာကလည်းမရှိသေးဘူး။ရှင်မောင်းတယောက်တည်းမောင်းရတဲ့ခေပဲရှိပါသေးတယ်။ဒါနဲ့သူပြန်လာတဲ့အချိန်ကတော့ည7နာရီခွဲလောက်ရှိပါပြီ။တယောက်တည်းမောင်းရင်သူ့ရဲ့ကားမိအောင်ရှိမှာတော့ယောက်ျားတယောက်ကကားကိုတားပါတယ်။သူကလည်းရွာသားတဦးကလမ်းကြုံလိုက်ခြင်းလို့ထင်နေသူလည်းဖော်ရအောင်ရပ်ပေးလိုက်မယ်ဆိုပြီးတော့ရပ်ပေးလိုက်ပါတယ်။ညီဘယ်သွားမလို့လဲလို့သူကမေးလိုက်တော့ဟုတ်ကဲ့ကိုကျွန်တော်ကဖျားကြီးလမ်းကွက်သားတွေလိုက်ခြင်းလို့ပါဆိုတော့အေးလာလေကွာတက်လေရတယ်ကိုနောက်ကပဲတက်တော့မယ်လာပါကွာငါလည်းတက်တယ်ပြေးနေရရပါလေကွေနောက်ကပဲလိုက်မယ်ဆိုပြီးတော့အဲ့ဒီလူလည်းနောက်ကိုပဲတက်သွားပါလေအဲ့ဒီလူရဲ့ပုံစံကတော့35နှစ်လောက်ရှိပါပြီကောင်းကောင်းကင်းနဲ့ခေါ်လာတော့မလာဘဲနဲ့မိုးရည်နဲ့နောက်ကလိုက်ဦးမယ်ဆိုပြီးတော့ဦးမြင့်စုလည်းစိတ်ပပောက်နဲ့နေကွာဆိုပြီးစက်မောင်းလာလိုက်ပါတယ်ဒီနေ့သူ့ရဲ့ကားကတော့မောင်းရင်မောင်းရင်နဲ့တဖြည်းဖြည်းလေးလာပါတယ်ဒါလည်းပဲဂီယာနံပါတ်ကြီးချင်းပြီးတော့မောင်းလိုက်ပါတယ်ကားရှိမရလို့ဆိုပြီးတော့ပဲစိတ်ထဲကထင်လိုက်ပါတယ်။မိုးကလည်းတဆတ်ဆတ်ကလေးရွာနေတော့ငါရှိမနိုင်ဘူးလို့ထင်လိုက်ပါတယ်။
ဒါနဲ့လီဘာကိုနေပြီးတော့အရှင်နေမောင်းတော့လေကားကတိတ်မထွက်ပါဘူးကားကလေးနေတော့မှာပဲတစ်လုံးဝက်နေမှာတော့ဂီယာနံပါတ်9နဲ့ဆွဲရတယ်ကားကဘာဖြစ်နေရလဲလီနေနေလို့လားဘာလားဆိုပြီးတော့စဉ်းစားနေရင်းနဲ့မောင်းလာလိုက်တာအရှင်ကတော့တိတ်မရပါဘူးတဖြည်းဖြည်းဂီယာကိုချိန်ချိန်နဲ့ဂီယာနံပါတ်3000ရောက်လာခဲ့ပါတယ်ကားကဘာဖြစ်နေရလဲဆိုပြီးသူလဲဇဝေဇဝါဖြစ်နေပါတယ်စိတ်ထဲမှာတော့တီလော်ကတက်တော့အကောင်းကြီးပဲဘာဖောက်ပြန်ပြီလဲမသိဘူးကွာဖောက်ရအောင်လဲကားကကားတည်ကြီးဆယ်ဘင်းကားကြီးအစိုးရကဝယ်ပေးထားတာတိတ်တောင်မကြသေးဘူးဒါနဲ့အဲ့လိုစဉ်းစားရင်လည်းမောင်းလာကြတော့ဂီယာနံပါတ်2000ဖြစ်လာခဲ့ပါတယ်မဖြစ်တော့ဘူးတခုခုပဲဆိုပြီးတော့ကားကိုရပြီးအောက်ကိုဆင်းမဲ့လုံမှာတော့နောက်ကကိုဒီနာကားကြီးကတော့သူ့ကားကိုကြော်လာပြီးဟဲ့လူခင်ဗျားကားနောက်ခံကိုလည်းကြည့်အောင်ဆိုပြီးတော့ပြောလိုက်ပြောကားကိုလည်းအတင်းမောင်းသွားပါတော့လေဒါနဲ့သူလည်းဘာလဲဆိုပြီးတော့လှည့်ကြည့်လိုက်တော့သူ့ရဲ့ကားနောက်ခံမှာတော့နင်းနေတော့ကောင်းကြီးမဟုတ်ပဲဆယ်ဘင်းကားကိုပြင်းနေအောင်အိပ်ပြီးလိုက်လာပါတယ်ဆယ်ဘင်းကားတစီကတော့တာမန်တစ်လုံးဆိုရင်ရှစ်လုံးကိုလောင်ဆက်ပါတယ်တန်နဲ့ပြန်တွဲရင်တော့ဆက်နဲ့တန်73တန်လောက်တင်နိုင်ပါတယ်ဒါတော့အစီပဲကားကယုံနိုင်ပါတယ်ခုဟာတော့ဆက်နဲ့တန်73တန်မကားပါဘူးကားတော့ဂီယာနံပါတ်2ရောက်တယ်ဆိုတော့အကောင်းကြီးကတော့အလွန်ကိုကြီးပါတယ်အကောင်းကြီးကတော့သူ့ရဲ့ခန္ဓာကိုယ်မှာအမွေးမြင်နေလဲပါပါတယ်သူကတော့ဘာကူမှကယူမဆိုင်တယ်လားကားရဲ့နောက်ခံမှာတော့အိပ်ပြီးတော့လိုက်လာပါတယ်ဒါနဲ့ဦးမြင့်ဆိုလဲဖြစ်ချင်ရဖြစ်ကွာမထိုးတော့ဘူးဆိုပြီးတော့စံမောင်းလိုက်ပါတယ်ကားကိုလည်းမရရဲပါဘူးတယောက်ထဲလဲဖြစ်တော့အကူမီရနိုင်မယ့်နေရာတော့ဒီဖျားတာပြီးတော့မောင်းလိုက်တာသိမကြလိုက်ပါဘူးကားလမ်းဘီနာမှာတော့လက်ဆိုင်စားတဲ့မိသားစုတွေထင်ပါတယ်တိတ်လီတောင်းရင်လင်းလာကိုတွေ့လိုက်ပါတယ်ဒါနဲ့ဦးမြင့်ဆိုလဲအိမ်နားလဲရောက်ကောကောက်ရပြီးတော့စင်ပြေးသွားပါတော့လေတော်တော့မပိတ်ခဲ့ပါဘူးတဲ့လေလေပြူအောင်အင်ရှင်တို့လို့ခေါ်တာဘယ်သူမှမကြားပါဘူးဒါနဲ့ပဲဟုံးဆိုပြီးတော့တဲတကားကိုပြေးလာတဲ့အချိန်နဲ့ဝန်းဆောင်လိုက်ပါတယ်တကားကလူဘောကတော့လေလေကအိမ်နေတဲ့မိသားစုတွေရဲ့ခြေမှာတော့ဘုံကနေဆိုပြီးတော့လဲကျသွားပါတယ်ဟိုလူတွေကလည်းတကူလားတမျှမှန်းမသိတော့အိတ်ဆောင်ပေးနာမှာဆောင်ထားတယ်ဓာတ်နဲ့ရွေထားပြီးခုတ်မယ်ဟန်ပြင်လိုက်ပါတယ်အော်ချိန်မြင်လိုက်လို့မဟုတ်ရင်တော့တဲချောက်တာလန်ပြီးမသိပဲသူများအိမ်ပေါ်ရောက်မှတော့ဓာတ်နဲ့ခုတ်ခံရပြီးဥမြင့်စိုးတယောက်အိမ်ညာမှာတည်သွားနိုင်ပါတယ်။ဓာတ်နဲ့သူလည်းအချိုးချောင်းပြောပြပြီးတော့သူဖြစ်တဲ့ကိစ္စကိုအကုန်လုံးကိုပြောပြလိုက်ပါတယ်။အလားနဲ့ပဲတဲငယ်လေးတဲကမိသားစုကထွက်လာပြီးသူ့ကိုကားပေါ်လိုက်တင်ပေးပါတယ်။သူကတော့ကျွန်တော်မပြန်ရဲဘူးဗျ။ဒီညဒီမှာအိပ်ပြစီကူညီပေးပါဗျာ။ကျွန်တော်မပြန်ရဲတော့ဘာဆိုပြီးတော့အတင်းတဲတယ်မဲဒီမှာအိတ်ချင်တဲ့ချောင်းကိုပြောပါတယ်။အဲ့ဒီခါမှာတော့ဒါဆိုလဲကားဆက်သွားတက်ပြီးတော့မိရေသွားပြိမ့်မယ်ခမားကားဆက်နှူးရတာကြီးဆိုတော့အဆင်မပြေဘူးဗျလာသွားပြိမ့်မယ်ဆိုပြီးတော့အဖော်ခေါ်ပြီးမှန်ရည်တင်မိတိပိမ့်နဲ့ဆက်တည်တက်ပြီးတော့အဲ့ဒီသူတွေရဲ့လဲလဲထဲမှာတညာအိပ်ဖြစ်သွားပါတယ်အိမ်ပေါ်ရောက်တော့သူ့ဝင်ဆောင်ခဲ့တဲ့တရားလေးကတော့ကြိုးရနေပါတယ်မနက်လေးရောက်ကောအင်ရှင်တွေကိုနှုတ်ဆက်တောင်းပန်ပြီးတော့တကားကြော်ကြီးပေးခဲ့လိုက်ပါတယ်ဒါပေမဲ့လည်းသဘောကောင်းတဲ့လူတွေဖြစ်တာကြောင့်မယူတော့ဘူးရပါတယ်လို့ပဲပြန်ပြောပါတယ်ဦးမြင့်စုလေးကားမောင်းပြီးတော့ပြန်ရံတဲ့ကားနောက်ရောက်တဲ့ခါမှာတော့ကားကိုဟိုဘက်ကိုကြည့်လိုက်ဒီဘက်ကိုကြည့်လိုက်ကြည့်ပြီးမှကားပေါ်တက်ခဲ့ပါတယ်။နောက်ခံကိုလည်းမုံမရဲနဲ့လှမ်းကြည့်လိုက်ပါတယ်။ဒါပေမဲ့ကားပေါ်မှာရှိတဲ့ကောင်ကြီးကတော့ရှိမနေတော့ပါဘူး။ကားပေါ်ဆက်တက်ပြီးဆက်နိုးဖျားအာယုံပြည်ပြီးကြော်ပြီးမှမောင်းလာလိုက်ပါတယ်။တန်လင်းဖျားဂုံးထိန်နာရောရောက်မှပြီးသူ့ရဲ့စိတ်ကြီးကတော့ချမ်းသာသွားပါတော့တယ်။ရင်ထဲလေးအေးသွားပြီးကားမောင်းရင်းနဲ့ပဲဖျားကိုစိတ်ထဲကနေအာယုံပြုတ်လိုက်ပါတော့တယ်။ဟုတ်ကဲ့ကျွန်တော်ရဲ့ဒီဇလန်လေးကတော့ဖိရမဲ့ဇလန်လေးဖြစ်တာကြောင့်အစင်မပြေမှုများရှိအားလုံးကိုတောင်းပန်ပါတယ်ခင်ဗျ။နောက်နောက်လေးဇလန်ပုံမြင်ကောင်းလေးတွေကိုတင်ဆက်ပေးပါမယ်ခင်ဗျ။အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျ။